များကြီးရှိသိလို့ရတယ်ပူနေတာဆိုခန္ဓာကိုယ်ထဲမှာတဏှာမဟုတ်တဏှာရှိတာမရှိဘူးရှိတယ်ပူတာသိလို့ရတယ်အေးနေတာဆိုခန္ဓာကိုယ်ထဲမှာရှိတာမရှိဘူးရှိတယ်အေးလေနေတာတဏှာမှာအေးနေတယ်ဆိုရှိတာရှိတာတခါတလေတောင့်တင်းနေတဲ့နေရာကိုရှိတာမရှိဘူးတုံ့ကန်နေတဲ့နေရာကိုရှိတာမရှိဘူးခန္ဓာကိုယ်တစ်ခုလုံးမှာ vibration ရှိတယ် vibration တုံ့ခါမှုရှိတယ်လက်မထက်ကလေးကခုထိတ်ထားခြင်းပေါ့လူတွေကပြောပါပေါ့တွေးကြောင့်တုံ့နေလက်မထက်ကလေးကခုထိတ်ထားရင်တုံ့ခါမှုလေးရှိတာမရှိသန္တာကုလုံးမှာသိစရာကများတယ်เนาะကုသသိလို့ရတယ်အေးကသိလို့ရတယ်တုံတဲ့ကသိလို့ရတယ်တုံးနေတာသိလို့ရတယ်တုံးနေတာသိလို့ရတယ်လှရှားနေတာသိလို့ရတယ်သူလည်းပတ်လို့ကြအဆုံးရဲ့အဆုံးနဲ့နှလုံးကအနတမေယျဆိုအဆုံးရဲ့နဲ့နှလုံးကအလုံးလုံးနေတဲ့ခန္ဓာပေါ့ဒီခန္ဓာကိုယ်ကုလုံး vibration ဖြစ်နေတယ်။အဲ့ဒီ vibration ကနေရာတိုင်းရှိတယ်။ဒီလက်ပေါင်းလေးကိုအသာလေးထိတာဆိုတော့ဒီလိုလေးထိတာကဒီလက်ပေါင်းကတုံ့နေတာဖြစ်တယ်နော်။ဒီပေါင်းလေးကိုအသာလေးကင်တာကိုကြာတော့တုံ့ခါမှုရှိတယ်။ဆက်တုံ့ခါမှုကတကူလုံးရှိတယ်ဆိုတော့သတ်သိဖို့ပြန်ဝဲဖို့လေတကယ်ရတာနော်။တခါတည်းလေးနေတဲ့ခန္ဓာကိုယ်ထိုင်နေတဲ့လေးနေတဲ့ဘောလေးရှိတယ်။ပေါ့နေတဲ့ဘောလေးပဲ။ဒါကသိလို့ရတာများခန္ဓာကိုယ်ထဲမှာတွေ့လိုက်။တခါတည်းယုံစည်းနေတဲ့ဘောရှိတယ်။တခါတည်းစိတ်ကက်ကက်ဘောလေးရှိတယ်။စိတ်ကက်ကက်ဘောလေးသိလို့ရတာများ။နော်။ယုံစည်းနေတဲ့ဘောသိလို့ရတာများရွှေရည်ယုံစည်းတယ်။တခါတည်းရာရံတဲ့ဘောလေးကိုရှိကြမရှိဘူးလား။နော်။ခန္ဓာကိုယ်မှာရသရတရတဖြစ်နေတဲ့သဘောလေးရောရှိလားမရှိဘူး။သုဒ္ဓါကဒီချိန်မှာစိတ်ကခန္ဓာအဖြစ်မရောက်လို့ပြီးတာပဲ။ကျန်တဲ့ပညာတိပရမတ်တွေလည်းခွဲနေအောင်ပေါ့။အဓိကစိတ်ခန္ဓာအဖြစ်ထွက်မသွားဘူးတဲ့နံပါတ်၁ပဲပေါ့။အဲ့လိုလုပ်တဲ့အခါမှာခက်ခက်ခဲခဲကြီးပါမှလက်ရှိအောင်လုပ်ဖို့မိမိခန္ဓာကိုယ်ထဲမှာသိစရာတွေလွန်များစွာရှိတာကိုအဲ့ဒီခန္ဓာကိုယ်ရဲ့ဖြစ်ပေါ်လာတဲ့သဘာဝနဲ့စိတ်နဲ့တစ်ဖက်သေးကြအောင်အချိန်လေးပြည့်စုံတယ်တတိထားနေတာပေါ့တတိယလွတ်လိုက်တယ်ဆိုရင်ပြည့်ရောက်သွားတာဟုတ်လားတတိယလွတ်လိုက်ခါနဲ့တန်းပြည့်ရောက်သွားတတိထားနေရောက်တယ်ရှင်းပွားနဲ့စပြီးတော့ကျန်းနဲ့သူကရှင်းပွားကိုကျန်းကိုခြားလို့ခြားတော့မယ်ဆိုတာလည်းစိတ်ကတိနေတယ်ဓာတ်တိလိုက်တာပဲလို့ရှောင်းဖြတ်ဆိုထိတ်သွားထိတာတိပြန်ပြီးခြားတယ်တိလိုက်တယ်ဓာတ်တိသွားတာပဲအဲ့တော့ဒီအများကြီးမတိလဲဘယ်ချိန်နဲ့ကျန်းပြင်နဲ့အလုံးစုံထိတ်သွားတာတိပြီညာချိန်နဲ့ကျန်းပြင်နဲ့အလုံးစုံထိတ်သွားတာတိပြီနော်ကံကခန္ဓာကိုယ်လှူရှာမှုမှာစိတ်ကတထထဲလိုက်သွားဖို့ပဲစိတ်ကလိုက်သွားဖို့ပဲခြေထောက်မှာစိတ်ထားတဲ့ပို့ပို့ပြီးတော့လိုက်သွားဖို့နော်စိတ်နဲ့လှူရှာမှုနဲ့တထထဲကြောင်လို့ပို့တယ်အဲ့တော့ခြေဘွားနဲ့ကျန်းနဲ့ထိတာနဲ့စိတ်ကလည်းဒီမှာကျန်းမှာထိနေရစိတ်ကပါထိနေတိနေရဒီလိုအဲ့ဒါဆိုလို့ရှိရင်ဈဉ္ဉံသွားရင်လည်းပဲလမ်းလျှောက်ရင်လည်းပဲဒီမှာခန္ဓာအပြင်ကိုစိတ်ရောက်ပါလားမရောက်တော့ဘူးခန္ဓာအပြင်ကိုစိတ်မရောက်တော့ခန္ဓာအပြင်ဘက်ကိုစိတ်မရောက်ဘူးသူကအဲ့ဒါလို့လုံနိုင်ဘူးဆိုတတိထားဖို့လိုတယ်ဘာထားဖို့လိုလဲတတိကိုအတားအကြီးချုပ်တည်ပြီးတော့ထားကြမလို့လေအေးစစ်စစ်လေးပဲတတိထားပါနော်အဲ့လိုလေတတိသာထားလာပြီဒီနေ့ဘာမှမလုပ်နဲ့ဘာဖြစ်လို့အားစိုက်ပြီးဘာမှမလုပ်ခိုင်းနေတာလေလို့ဆိုတော့စိတ်ကလည်းထိုင်မကြလေဘူးရုပ်ကလည်းထိုင်မကြဘူးအားစိုက်ပြီးမလုပ်လို့ဖြစ်နေဆိုတာစိတ်ကလည်းထိုင်ကြမှာ
ยุคกันเลยไข่จ้าว่าไอ้นี่ท่านจะมาอาศัยโดยดีเฉยมาอาศัยเป็นนั้นผู้เป็นปัจจัยนะปรมายาเป็นนั้นน่ะแหละปัจจัยมาဖြစ်တယ်ด้วยอัญญีอาศัยอยู่เราไม่ลงได้หรอกအဲ့တော့ခန္ဓာအဖြစ်စိတ်မရောက်ရင်တော်ပြီဆိုတဲ့စိတ်ကလေးထားပြီးတော့လှုပ်ရှားမှုတိုင်းကိုဖြည်းဖြည်းမှန်မှန်လေးနဲ့သတိထားတော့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 နဲ့ပါမလို့နော်ပုဂ္ဂိုလ်ကိုလည်းယောဂီဒီစိတ်ကလေးရှိရသီလပေးတဲ့အခါကျတော့ပါတယ်လေမျက်စိအမြင်ကောင်းလို့ပဲမမြင်ကောင်းပါဘူးဟုတ်လားတပါးနေတာပဲနာကြပဲကောင်းလို့ပဲနာပင်းတဲ့လူနေရတယ်တနာပင်းနေရကြတော့တယ်ဟာတကယ်ပင်းပြန်မလို့နာမှာသတိထည့်တိုင်းရုပ်စာကိုနောက်ဆက်မပေးဘူးပေါ့နော်ဒီလိုဆိုလို့ကနောက်ဘုန်းဆုံးကားမယ်လို့ဆိုလို့ကမဟုတ်ဘူးနော်မျက်စိနဲ့လုံးကိုပေါက်ကပ်ပြီးပိတ်ထားရမယ်လို့ဒီလိုဆိုလို့ကမဟုတ်ဘူးမျက်စိအမြင်ကောင်းလို့ပဲမမြင်ကမ်းပါชอบพี่ก็จี้เลยนะสึกดิเปลี่ยนยอกออกมาเนาะอกลงไล่หน้าทางนี่นะสึกดิเปลี่ยนยอกออกมาพอดูอ่ะนัมเบอร์1ดูอ่ะว่าสึกอเปลี่ยนไม่ยอกดีเลยหรอกล่ะสึกอเปลี่ยนไม่ยอกดีสึกกับกูลงนี่เลยจังว่ากูติมาผิดเลยอเปลี่ยนนี่ยี้ตั้วนี่เลยสึกกูบาลงนี่เลยสึกไปติดออกเลยติดออกเนาะกูสึกตัวกูจังกูติดกูลงอ่ะหรอกล่ะเยอะอาจารย์เจสราผู้เจ้าผู้ดีโลกอภิมาณีเนี่ยสึกก็ผู้เจ้าผู้ไม่ดีดูเนี่ยผู้เจ้าผู้ไม่ดีเลยโยมจะไม่ดีเตียอาถุเตผู้มาผู้เจ้าผู้ดีผู้ไม่แน่ลงอ่ะเนาะตัมมาฉีเนมาสึกก็ผู้ขันธ์มาตะเซ็ดมาไม่กัดอภิญญ์ดีเลยด้วยอเจนเจ้าญาติจิตไม่ดีผู้เจ้าผู้ก็บามาผู้ไม่ดีကိုယ်စိတ်ကြောင့်ကိုမသိဘူးကိုယုတ်ကြောင့်ကိုကိုမသိဘူးအဲ့ဒါပဲတရားအားထုတ်တယ်ဆိုတဲ့အခြားလောက်တာတော့မဟုတ်ဘူးကိုယ်ကြောင့်ကိုသိအောင်လုပ်တာနော်ကိုယ်စိတ်ကြောင့်လေးကိုကိုသိအောင်လုပ်တာကိုယုတ်ကြောင့်လေးကိုကိုသိအောင်လုပ်တာပဲအဲ့ဒီအခြေအနေကိုတို့ကမရနိုင်ဘူးမသိနိုင်ဘူးဖြစ်တယ်ဒါကြောင့်မို့ခန္ဓာကိုယ်ထဲမှာစိတ်ကိုထည့်တာပါမိမိတန်တန်မှာစိတ်ကိုထည့်ပါပါ။ဘာနဲ့ထည့်ရမလဲဆိုတော့တတိထားပြီးထည့်ရ။ဟာ။တတိမရှိသေးရင်တတိထားရမှာပေါ့။တော့အပြင်းမာနေတဲ့စနစ်ကြည့်လေ။အပြင်းမာနေတော့ကသွားတယ်။တတိမထားပဲသွားတယ်။တတိမထားပဲစားတယ်။တတိအဖြစ်တတိလက်လွတ်ပြီးသွားတယ်တတိလက်လွတ်ပြီးနေတယ်တတိလက်လွတ်စားတယ်တတိလက်လွတ်တွေးတယ်တတိလက်လွတ်လုပ်တယ်တတိမထားတာကြီးပဲလေမိုးလင်းကနေအိပ်ပျော်သွားတဲ့အချိန်တတိမထားပဲလုပ်ခဲ့တာကြီးပဲပေါ့တတိမပါတတိမရှိဘူးပေါ့ဘုရားတော့တတိထားပြီးတော့ပြောတော့တတိထားနိုင်အောင်လှူရှာမှုကိုနေလေရဟုတ်လားตริชาနိုင်အောင်လက်ရှာမှုဘာလုပ်ပြရမလဲနေပြရမယ်မြန်ရင်တိနဲ့စိတ်နဲ့လက်ရှာမှုကမကိုက်တော့ဘူးเนาะတိသာမှာကိုယ်စိတ်ကဒီမှာလက်ကလေးဒီလိုလုပ်လိုက်တယ်ဘုန်းကြီးတို့တိชาနေဒီလိုလုပ်လိုက်တဲ့အခါမှာတိပါတယ်တိชาရဲ့တိကပါလာပါလာတယ်တော့မရှိတိကထားတတ်ဖို့တိชาလို့ချက်ဒီလိုလက်ကလေးလုပ်တာဆိုတိပါတိပါတတိလက်လွတ်လောက်ကရှိပေါ့တတိဓမ္မမှခုနကဒီလိုနေနေလောက်မှတတိထားလို့ရတယ်စိတ်နဲ့ရုပ်ကလည်းအာရုံဝင်ကြဖြစ်တာအဲ့တော့ဉာဏ်တတိထားလို့မျက်တောင်ဖတ်တာလေးကအစတတိထားရမယ်နှုတ်ခမ်းလွတ်တာလေးကအစတတိထားရမယ်လက်ကလေးထောက်တာကအစတတိထားရမယ်အစိုးပြင်ဝတ္တာကသာသတိထားမယ်။သင်္ကန်းလေးရမ်းတာကသာသတိထားမယ်။စပင်းစည်းတာကသာသတိထားမယ်။အင်းကြီးဆွဲဆန့်တာကသာသတိထားမယ်။နော်ဒီလိုလေးဆွဲဆန့်တာလေးတွေကသာအကုန်လုံးသတိထား။ဒီလိုလေးကြိုင်တာကသာအမှုမဲ့မှမဲ့ဘာမှမရှိရဘူး။အမှုမဲ့မှမဲ့ဘာမှမရှိရဘူး။အမှုနဲ့အမှတ်နဲ့နေရမယ်။
နော်အမှုဆိုတာပြုလုပ်ဖို့အမှတ်ဆိုတာတည်းဒါကြောင့်မို့အမှုနဲ့အမှတ်နဲ့နေရမယ်အမှုမဲ့အမှတ်မဲ့မနေရဘူးသဘောပေါက်လားယောဂီတွေကြီးလိုက်တာနဲ့သိတာပေါ့အမှုမဲ့အမှတ်မဲ့လောက်ထားကြတယ်ဖြတ်ဆိုထားပါလားပဲလေနော်မြတ်တံခတ်တာဟိုဘက်လဲဒီဘက်လဲတာနော်သဗ္ဗေယံနာအကုန်လုံးကတိမပါအဲ့ဒါတွေဖြည်းဖြည်းလုပ်ပါလေဖြည်းဖြည်းလုပ်မှတို့ကတတိဆိုတာထားလို့ရတယ်တတိထားမှုကျွမ်းကျင်လာပြီဆိုရင်တော့လေညံ့ညံ့လုပ်ပေးရတာပေါ့နော်ခုကျွမ်းကျင်မှုမှကိုယ်မမရသေးပဲမရသေးတဲ့အချိန်မှာကျွမ်းကျင်ပြီးပုဂ္ဂိုလ်လို့တော့အတုလိုက်လို့ဖြစ်ပါလားအာအိမ်မာနေသလိုပဲဒီမှာသိတတ်ကြီးလောက်ဆရာမလိုပါဘူးအိမ်မာနေသလိုစိုင်းသွိုင်းလာရင်ဒီလိုတရားရှုမှတ်လည်းရတာပါပဲလို့လူတွေကပြောကြတရားဆိုတာသိတတ်ကြီးအဲ့လိုလောက်ဆရာမလိုပါဘူးမလောက်ချင်တဲ့ဘက်ဒီလိုပဲပြောရမယ်ဘာမှမလုပ်ပဲနဲ့စိုင်းသွိုင်းလာရင်တရားရနိုင်တဲ့လူရှိမရှိလုံးလုံးရမရကိုယ့်ကိုစစ်စစ်ကြည့်ပေါ့ဖြစ်နိုင်ဖြစ်ဒီမှာမနေလို့ကတော့ဘာမှမဖြစ်ဘူးဟုတ်တယ်မဟုတ်လားအဲ့လိုကြီးအိမ်မန်လေးပြောစားတာတော့ကလည်းဖြစ်နိုင်ပါမလားပြောကြတယ်တတိထိုင်ဖြစ်ပါလို့အဲ့ဒီတတိထားကိုမလွဲတာပေါ့ဒီလိုမျိုးအလေးချင်းအဲ့ဒီအဆင့်ရောက်အောင်တော့လုပ်အောင်ပါနော်သွားတာစားတာနေတာထိုင်တာမှအကုန်လုံးရှုမှတ်လို့ရတဲ့အဆင့်မျိုးဖြစ်အောင်ကအများကြီးလုပ်လို့ရအောင်ကျွမ်းကျင်သွားရင်တော့အထုပါမလုံးရှားမှုတော့ဟုတ်လုံးရှားမှုနဲ့အလိုလိုသတိကပ်ပြီးပါလာပြီးသားပဲရှုမှတ်မှုကပါလာပြီးသားပဲအဲ့ဒါကအခြေအနေတစ်မျိုးပေါ့အဲ့ဒီအခြေအနေမျိုးရအောင်ဒီမှာတော့အရင်ဆုံး training လုပ်ရအောင်ပါအများကြီးတော့ပါအောင်ပဲသဘောပေါက်တယ်နော်အဲ့ဒါကြောင့်မို့အခုတို့အလိုလုံးတဲ့အခါမှာသတိထားပါသတိထားပါဆိုတဲ့စကားသတိမထားဘူးမရှိဘူးလေမရှိလို့ထားခိုင်းတာပေါ့ဒီနေရာမှာဒီပစ္စည်းလေးမရှိလို့ပန်းအိုးလေးမရှိလို့ပန်းအိုးလေးထားပေးပါဒီမှာရေတန့်မှုလေးမရှိလို့ရေတန့်မှုလေးထားပေးပါဒီလိုပြောရမှာပါတို့လည်းပဲမြတ်တောင်ခတ်တဲ့အခါမှာတတိလေးမရှိလို့အဲ့ဒီနေရာလေးတတိထားပေးပါနော်ဒီနာမှာလည်းပဲရှားသမျှတတိမရှိလို့တတိလေးအဲ့ဒီနေရာလေးထားပေးပါမြတ်လုံးမှာလည်းတတိယမရှိတော့မြတ်လုံးမှာလည်းတတိယထားပေးပါဟုတ်လားတတိယလို့နေရာတကာမှာထားပေးရချပေးပါမြတ်လုံးမှာလည်းတတိယချထားပေးနားမှာလည်းတတိယထိုင်ချထားပေးလုံချမ်းသူမှာလည်းတတိယထိုင်ချထားပေးအဲ့ဒီလိုကတတိယလို့နေရာတကာပူထောင်ပြီးတော့ဒုတိယလေးလည်းချထားပေးတယ်ပြန်အားလို့ဘာပဲကြောင်းလို့ကောင်းလို့ပို့ပါရုံနဲ့ဝင်နေရတော့ဟုတ်လားအပြင်အားလို့ဘာမှမလုပ်ဆိုင်ဆံလို့ကိုယ်အားလို့နဲ့ဝင်နေရတာကိုယ်ဒီချိန်မှာဘာအားရုံနဲ့နေရလဲအခုရုပ်ကြည့်ရင်ချက်ချင်းနဲ့နေသိနိုင်တဲ့တစ်ခုပါအခုရုပ်ကြည့်ရင်ဘုရားကတချင်းနဲ့ဘုန်းကြီးရဲ့တရားနာဘယ်ဟာကိုအားရုံပြုတ်လို့ဘုရားတရားနာကိုအာယုံပြုနေတဲ့အဲ့အတိုင်းကအလိုလိုအားနေသွားပါရှိတယ်အားနေသွားတယ်တခါတလေပမန္တကိုသိကြားလဲကြားတော့ဒီလိုကြားတာကြားနေတဲ့အိမ်ရောက်တော့ဘုရားအာယုံပြုမှုဒီကြတယ်အထူးကြတယ်တစ်သက်တွေ့တစ်သက်တွေ့နော်ကေဘုန်းကြီးအတန်ဒီလိုစိတ်ကိုပို့ထားလိုက်တဲ့အခါကျတော့ဟိုအတန်ကအလိုလိုအားနေသွားတော့ဒါကြောင့်မို့ကိုယ်ခန္ဓာကိုယ်ရဲ့အာယုံစိတ်ကိုပို့ထားလိုက်တဲ့အခါတော့တစ်ခါအာယုံကအာနေသွားတော့နော်ဒါနဲ့ကိုယ်ခန္ဓာကိုယ်ရဲ့မှာရှိတဲ့သိစရာတစ်ခုကဒီအာယုံလို့ခေါ်တယ်နော်အာယုံစပ်ပါးလေးကိုခေါ်တယ်ဘုဒ္ဓောအာယုံစပ်ခန္ဓာကိုယ်ရဲ့မှာသိစရာတစ်ခုကိုဘာလို့ခေါ်လဲအာယုံလို့ခေါ်တယ်နော်ဘာပဲသိနေသိနေအဲ့ဒါအာယုံပဲအာယုံပဲသူကသိတဲ့အာယုံကိုသိတာပဲသိတာသိတော့လည်းပဲအာယုံကိုသိတာပဲတောင်တဲလုံးရှာတာသိတော့လည်းပဲအာယုံသိတာပဲတောကဏသိတာလည်းပဲအာယုံသိတာเนาะအဲ့တော့ကိုက
哎呦，我不过谁肯定不开，将这两个事情要做好，好点吧？这如果不用你的钱嘛，别哎呦，谁搞不进来，不进来？太难，太难，今天太难，今天实在哎呦嘛，谁搞屁不开？哎，太难，今天你看嘛，谁搞阿公要你的，将这两个事情要做。旁边被人修理的不过来，旁边被人说的那样嘛，这个不必切下来，喏，不必切下来，真的那是个要多。啊，哪地方修嘛的不过，哪地方这个必切下来，这个爱的那样嘛，必话要过一些，啊，必话要比水多，这差点是个要多，边修嘛的他嘛。来哪样啊？一集中啊，四个屁股都是阿勇的，啊！一集中来哪样啊？阿华龙，不有的阿勇的哦，四个啊屁股啊，给来是，啊！不有的阿勇的哦，四个啊屁要换不一样的，不有的阿勇的哦。生活，阿爹要把苦呀呢，苦有得阿有得苦，生活，阿爹要把苦呀呢，干一起啊，对吧？别阿有得阿有得，都个能吃个能么的话，好难为的是的阿有得，阿有得没得干，没听得听么的话，啊，没听得听么的话。别阿勇哥，阿勇哥哥，哥勇哥哥，干嘛穿阿勇哥？看那姑娘嘛，细的冰凉的呢，勇勇哥哥，马路哥哥，干嘛穿阿勇哥？马路哥，干嘛穿阿勇？第一遍，第二下，干阿遍阿勇的，干嘛穿阿勇？确实，第三干嘛穿阿勇？确实，都干嘛穿阿勇？确实。事情都是地主也对呀，地一旦落嘛，是地开对呀，是地开了也都干不产阿有撇了。明年那农村的面子干不产阿有撇了，地一年热嘛，是地开呗，那里年不完的干不产阿有撇了。走到哎里那地就什么面子都没有，好个嘛，啊什么面子也对，明明看那姑娘嘛，心里。地子呀，别念阿勇来学习，不能骂阿勇来学习，别念不能骂是那么说。阿勇地子呀，这苦苦苦地也得说，但干不贪阿勇呗，怎么贪干不贪阿勇学学呗，不怕咱那干不贪阿勇学学呗。哎，怎么贪也不怕咱那一个阿勇会强不行，把阿勇会地里苦都苦呗，把路苦都苦呗嘞。妈妈观察的没事的，第一步也行，第二吧，我看那姑娘嘛，这个留下屋里看那姑娘嘛，第二里头第四边的吧，你先把它给放好了呗，好吧？那么第二看嘛嘞呗，这是一个苦，反过苦改来的，骂来的，你啥改骂骂了呀？好的嘛了，没听着这改哑巴。不让我抓，他是底下盖的，马路呀，道路呀，他说：“哎呦，我的苦谁敢有在干嘛？他看来欧米呀，对，哎呦，我看来欧米呀，对呀，欧米的是啥？谁敢欧米抓的是啥？阿公侬，哎呦，我地抓的不多啦，喏，真的哎呦，我谁敢欧来的嘞？真的单地抓的，不然哎呦，我谁敢欧米来的嘞？不然我看来地抓的。”一年阿勇是个，阿鲁欧米亚，比瓦利亚，没提着提着六零六六米啊，喏，三万米，三万毛瓦米，哦，第六位，阿勇呢，我看那姑娘阿勇比阿姆老不熟的呀，第六欧米布的这么干净些，是个，哈哈，欧米布也是的，啥来嘛的，我老不听欧米亚的嘞。比伊里的古教开的出手一天的，比阿娘要高了。阿勇哥，古代阿勇的，谁够开来的干嘛？
အဲ့ဒီပူတဲ့အာယုနဲ့စိတ်ကခွဲလို့မရနစ်ဝင်သွားတဲ့အဆင့်မျိုးအထူးပေါ့အဲ့ခါလေတိုင်ပိုင်စီစီဆက်ကင်နိုင်ရတယ်အဲ့ဒီလောက်ကိုစိတ်ကရောက်သွားတယ်ထိုးပေါက်နိုင်ရဒီချိန်ထဲလို့တက်ခဲလေးကျသွားတယ်နော်ပူတဲ့တဲ့လို့စိတ်ကကျသွားတယ်ဒီအာယုကိုထိုးပေါက်သွားနိုင်ရထိုးပေါက်အဲ့ဒီလောက်ကိုအားကောင်းရမယ်အဲ့ဒီလောက်ကိုအားကောင်းကိုယ်စိတ်ကအာယုံကိုတို့ယူတဲ့အခါမှာပြည့်ပြည့်ဝဝအတုံးချဖို့လိုတယ်ပြည့်ပြည့်ဝဝစိတ်ကရောက်ဖို့လိုတယ်နော်ပြင်းရွယ်ရွယ်ပြည့်ပြည့်ပြည့်စက်ရွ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 ပေါ့ပြက်ပြက်ခပ်ပေါ်ပေါ်ဆက်ဆံလုပ်တဲ့လုပ်တွေဆိုရင်ဘယ်အာယုံကိုမှပေါ်ချင်လို့မရရက်ပေါင်း100တစ်ထောင်အားထုတ်လည်းပဲခပ်ပေါ်ပေါ်ရွရွရွပေါ့ပြက်ပြက်လုပ်တဲ့လူတွေဘာမှကိုမဆုတ်ကြင်ဘူးဘယ်အာရုံမှကိုဖြည်းဖြည်းချင်းချင်းအလုပ်မလုပ်ကြတဲ့ပဲသူ့မှာဘာအကျိုးကျေးဇူးမှထွက်လာတာနော်ဘယ်လောက်ပဲအားထုတ်အားထုတ်အကျိုးကျေးဇူးထွက်လာမှာမဟုတ်ဘူးဒါကြောင့်မို့သူကအာရုံတစ်ခုကိုအရေးအကြီးဆုံးမှာပါလုပ်နိုင်ရမယ်ဆုတ်ကြင်နိုင်ရမယ်စိတ်ကိုပြည့်ထည့်ပြီးတော့အလုပ်ကသဗ္ဗကာယပဋိသင်္ဝေဒီလို့ဥစာကဆိုတယ်ဒါပါဠိလိုပြောရင်သဗ္ဗကာယပဋိသင်္ဝေဒီအပြည့်ဝဆုံးကြင်နေရမယ်ဒီလိုပြောတာဒီလိုပြောပါဠိကအမြဲတမ်းသေချာပြောထားတယ်เนาะနာမကာယဖြစ်ဖြစ်ပြည့်ဝဒီလိုဆုံးကြင်နေရူပကာယဖြစ်ဖြစ်ရုပ်ပဲဖြစ်ဖြစ်နာမ်ပဲဖြစ်ဖြစ်ရုပ်အာယုံပဲဖြစ်ဖြစ်နာမ်အာယုံပဲဖြစ်ဖြစ်စိတ်ကရောက်ပို့နိုင်ရမယ်သဘောပေါက်ပြီเนาะကဲနားကြအောင်